အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ channel လေးကနေပေတင်ရရလောကီပညာဗုဒ္ဓဓမ္မဘုဒ္ဓသာများကိုရှာပွေတင်ဆက်ပေးနေတာမလို့ channel လေးကို subscribe လုပ်သွားပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာဗုဒ္ဓဟူသက်ရောက်တနင်္ဂနွေသားသမီးများအသက်12နှစ်အသက်20 28နှစ်36နှစ်44နှစ်52နှစ်အသက်60 68နှစ်96နှစ်တနင်္လာသားသမီးများအသက်17နှစ်19နှစ်28နှစ်35နှစ်43နှစ်52နှစ်59နှစ်68နှစ်95နှစ်အင်္ဂါသားသမီးများအသက်10နှစ်18နှစ်26နှစ်34နှစ်42နှစ်အသက်50 58နှစ်66နှစ်93နှစ်ဗုဒ္ဓဟူသားသမီးများအသက်9နှစ်18နှစ်25နှစ်33နှစ်41နှစ်49နှစ်58နှစ်65နှစ်93နှစ်ကြာသာပရိသသမီးများအသက်9နှစ်15နှစ်23နှစ်31နှစ်39နှစ်48နှစ်55နှစ်63နှစ်81နှစ်တောက်ကြသားသမီးများအသက်13နှစ်22နှစ်29နှစ်38နှစ်45နှစ်53နှစ်61နှစ်69နှစ်89နှစ်85နှစ်ဇနီးသားသမီးများအသက်10နှစ်16နှစ်24နှစ်32နှစ်အသက်40 48နှစ်56နှစ်64နှစ်82နှစ်ပရူတယောက်နေတွင်တနင်္ဂနွေသားသမီးအတူနေမိသားစုနှင့်ဆွေမျိုးနှင့်ပဝန်းကျင်ကိုဆန့်ကျင်ဘက်မလုပ်ပါနှင့်တင့်မြတ်စွာဆက်ဆံနေထိုင်မှဂျာမာရေးကိုအထူးကြိုတင်ဂရုစိုက်ပါဆုတ်လက်ဝင်တတ်သည်တနင်္လာသားသမီးဆုတ်လက်ဝင်တတ်သည်အင်္ဂါသားသမီးခရီးသွားလာရန်ရှိတတ်သည်မိမိထက်ကြီးသူမိတ်ဆွေများတိုးမီအကြံကောင်းရတတ်သည်ပရူသားသမီးပရဟုညနေညမွေးဖွားသူများသည်တိုင်ဆိုင်လူစိတ်ဒေါသကိုထိမ်မှစုတ်လက်ဝင်အားရှိသည်ကြာသာပရိသသမီးချူချူချာချာယောဂါလီများဂရုစိုက်ပါသူကိုခရီးသွားလာစရာရှိတတ်သည်ကြည်သူမိတ်ဆွေထံမှအကြံကောင်းများရတတ်သည်တောက်ကြသာသမီးခီးသွားလင်အကျိုးရှိမည်လူသစ်မိတ်သစ်ရတတ်သည်စနေသာသမီးဘူပင်သောခရံမှုခင်မကြုံရန်ပညာဆရာကိုယူသေးပါရှာမီပူဇော်မှတ်ချက်ဘင်ကမရဏပုတ္တိညံ့သူများစားချိန်အိတ်ချိန်မမှန်အစင်မပြေဖြစ်တတ်သည်ဒုက္ခပေးသူနှင့်သာတွေ့ရမည်ဒနာစည်းစိမ်ဂုံတိတ်ခါထိခိုက်မည်စီးပွားငွေလုံငန်းချဲ့ထွင်သည်များမအောင်မြင်တံလောသည်များထိခိုက်မှုကြုံတွေ့ရမည်ငွေကြေးကိစ္စအဘေးယူလုံးဝမလုပ်သင့်မှကောင်းကျိုးများသောဗုဒ္ဓဟူသက်ရောက်နေ1လူမှုရေးအဖွဲ့အစည်းသို့မဟုတ်ဘာသာရေးအဖွဲ့အစည်းလုပ်ငန်းကိစ္စများသွားလာပြောဆိုလုပ်ကိုင်နေထိုင်ရတတ်သည်2ရွှေလူမိတ်ဆွေယင်လေယာဉ်တိုးပွားခြင်းရှိသည်3ငယ်သူသည်ချစ်သူတွေ့တဲ့ရေးကြီးသူများမှချစ်သူခင်သူမိတ်ဆွေကောင်းများတွေ့ရှိရမည်ခြင်းတစ်ကြောင်ဆုတ်လက်ဝင်မည်4ရေချားမြေချားလူမျိုးချားဆက်ဆံရေးတိုးတက်ခွင့်ရှိမည်5တောင်ရက်မှတရုတ်လူမျိုး၏ကူညီမှုကိုရတတ်သည်6ကုသိုလ်ကောင်းမှုအလိုမင်္ဂလာများပြုရတတ်သည်ခွန်မင်းဆိုရာသာဆရာသမားများ၏မဆထောက်ပံ့မှုချီးမြှောက်မှုကြောင့်အကျိုးပေးကောင်းမည်7ဆေးကောင်းအဆောင်ကောင်းလက်ဆောင်ကောင်းတွေ့ရမည်9ဖျားဘူးပါသာသဒ္ဒနာရေးအလူပွဲများခီးသွားလာရတတ်သည်10မရောက်ဘူးသောနေရာအယက်ဒေသများသို့သွားလာရတတ်သည်11စနေနံပစ္စည်းများထီဖနှံတစ်တာအနှဲ့ရောင်ပစ္စည်းအထည်များလည်းဝင်မည်ထီပေါက်သလိုငွေဝင်ကိန်းများလည်းရှိသည်12အနောက်တောင်ရက်မှလက်ဝင်လီကောင်းလီဖြစ်သည်13ဒေသံတခြင်းပြောစီတံဝါလခုတ်တံ
စီဝါသံစသည်ကန့်ဆက်တိတ်ခွေများနားထောင်ပေးလေကောင်းကျိုးပေးလေဖြစ်မည်ဆက်လေငြိမ်မင်းမိမကောင်းကျိုးခံစားရ၍လူစုလူဝေးကြားထင်ရှားပေါ်လွင်ကြော်စုံးမှုရှိသည်သည်ဆက်ငါစနေသားသမီးနှင့်ကြာသာပရိသားသမီးများကြောင့်၎င်းမင်းအစိုးရမိမမိတ်ဆွေရန်တံငါများကြောင့်ကောင်းကျိုးခံစား권ရှိသည်ရှားဝေပူပေါင်းလောက်ကိုင်းမှာစိုးကျိုးများသောဗုဒ္ဓတရားနှင့်များ1နေအိမ်နှင့်အလုခွင်မှာမပျော်ပိုက်ပဲစိတ်ကုန်နေမည်2အိမ်အလုနေရာပြောင်းလို့စိတ်များပေါ်၍အိုးပြစ်အိမ်ပြစ်ခီးသွားရခြင်းများရှိမည်3ငွေကြေးအပေးယူများစိတ်ထိခိုက်စရာများပူပန်စရာအမှုပြဿနာများဖြည့်ရှင်းရမည်4အိမ်တော်ရေးသို့မဟုတ်အချစ်ရေးသို့မဟုတ်အိမ်တွင်းရေးအစီမပြေခြင်းသို့မဟုတ်အလုတ်အတွင်းနေသူများ၏မနာလိုဝန်တိုမှုဂုဏ်သိက္ခာထိပါမှုများလူမှုရေးသိက္ခာကြာစင်းမှုများရှိမည်5လူစုလူဝေးကြားသို့မဟုတ်လူရှုပ်လူထွေးကြား၌သွာလာလှုပ်ရှားပင်မမည်6ဝေကြီးကုန်ကြမှုများမည်ထွက်ပေါက်များမည်ခွန်လှုပ်ဝှက်ထားသည့်အမှုဟောင်းပြဒနာဟောင်းပြန်လဲပေါ်ပေါက်ဖြည့်ရှင်းရတသည်8အမွေရလင်ပြန်လဲကုန်မည်နှစ်ဖြစ်သည်9လုပ်ငန်းတည်ထောင်လင်ပြည့်စည်မည်မဟုတ်ချဖြစ်သည်10ပတ်ဝန်းကျင်ဆွေမျိုးတို့၏မကောင်းသတင်းများကြားရဖြည့်ရှင်းရတသည်11ဦးဆောင်သောအိမ်၌ကိုဝင်ဆောင်ရှိလင်တခြားအိမ်မှတော်မွေးပါစေအိမ်မှမွေးသောဒုက္ခကြည်မီဆက်နှင့်လူအိုလူမင်းလာရောက်တဲခိုလင်းလက်တိတ်မီဆက်သုံးတင်းကိုနေနံအိုးအုတ်အိတ်အိတ်တင်းလာနံအင်္ဂါနံပစ္စည်းများမကြခဏ၎င်းတစ်နှစ်အတွင်းစွန့်ထုတ်ပြပါ14ညောင်ရက်တို့ရှောင်းပါ15တာမယောဇနီးခင်ဘိုးတို့မှာခိုက်ရန်ပေါ်ကထပ်ပြေးဝေးကွာကိန်ရှိသည်16တနင်္လာနေ့နံသားသမီးများကြောင့်သို့မဟုတ်ငွေကြေးအတွက်စကားများရခြင်းတိတ်ခါထိခိုက်ခြင်းသို့မဟုတ်ခြေခါအနာတရရတတ်ခြင်းသို့မဟုတ်လူလိန်လူကောက်တွေ့ရခြင်းများရှိတသည်19ရွှေထွက်လူထွက်ပြဿနာများရှိ၍ကြေကျွန်အောက်လူများကြောင့်အပူတွေ့ရတတ်ခြင်းရှိမည်ပုဒ္ဓဟုပင်ကမရဏပုတိတရောက်နေများ၌အညံ့အဆိုးပူများမည်18၎င်းညံ့သောနှင့်များ၌ဝေဝေလင်လူတန်းကျွေးမွေးပြစ်မှာအညံ့အဆိုးခံသာမည်ယခုဗီဒီယိုလေးထက်မှာပါဝင်တဲ့ရုပ်တံတက်ပုံစာသားများအတွက်မူရင်ဖန်တီးသူများကိုခရက်တစ်ပေးပါတယ်အဆုံးထိကြည့်ရှုနားဆင်ပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြပါမယ်